ဝင်ငွေရလမ်းမပြနိုင်တဲ့ငွေတွေအပေါ်အခွန်လျှော်ပေးတဲ့သတ်မှတ်ချက်ကြောင့်အိမ်ချမ်းမြေဈေးကွက်ပြန်လည်နှိုးထားလာနေပေမဲ့တစ်နှစ်တာသက်တမ်းပဲရှိသေးတာကြောင့်စိုးရိမ်မှုတွေရှိနေရလို့လုပ်ငန်းရှင်တွေကပြောပါတယ်။ပြည်ဖြိုးကျော်ကပြောပြထားပါတယ်ရှင်။ဒီမှာနိုင်ငံမှာအိမ်ချမ်းမြေကားတွေဝယ်ယူတဲ့နေရာမှာဝင်ငွေကိုမဆောင်ထားရင်နာမည်ပေါက်ရှောက်လို့မရတဲ့ပြဿနာရှိနေပါတယ်။အခုချိန်မှာအစိုးရကဝင်ငွေကိုမဆောင်ရသေးတဲ့ရလမ်းမပြနိုင်တဲ့ငွေတွေနဲ့အိမ်ချမ်းမြေဝယ်ယူတဲ့အခါကြခံရမယ့်ခွန်နှုန်းတွေကိုလျှော့ပေးလိုက်တာကြောင့်ဈေးကွက်ပြန်ပြီးအယောင်းဝယ်လိုက်နေပါတယ်။တနည်းသက်တမ်းပဲရှိတဲ့အခွန်ဖြေလျှော့မှုကြောင့်အိမ်ချမ်းမြေဈေးကွက်ကလက်တလုံးမှာတော့အမှန်တကယ်နေထိုင်မဲ့သူတွေအတွက်အယောင်းဝယ်ဖြစ်နေတယ်လို့အိမ်ချမ်းမြေဝန်ဆောင်မှုအသင်းကဆိုပါတယ်။မြို့ဆောင်မှာရှိတဲ့မြို့နယ်တွေကနေပြီးတော့မှဥပမာဆိုရင်ဒဂုံစိတ်ကမ်းမြို့နယ်လိုများမြို့မြောက်ဒဂုံလိုများမြို့ပေါ့တာဂီတာလိုများမြို့ပေါ့အဲ့ဒီမှာရှိတဲ့မြို့စားလေးတွေအိမ်ယာလေးတွေပေါ့လိုက်ပါတယ်။တစ်ချိန်ထဲမှာပဲသိ900,000,1,500,2,500လောက်ထိအယောင်းဝယ်တွေဥမာတောင်းကလာလိုနေရာမျိုးမြောက်ကလာလိုနေရာမျိုးပေါ့နော်။နောက်တစ်ခါဒီဆိုလှိုင်မျိုးနယ်လိုနေရာမျိုးစမ်းကြောင်းလိုနေရာမျိုးတွေမှာလည်းတော့လိုက်လာပါတယ်။တနည်းတတန်းနဲ့အခွန်လျှော့ပေးတာဟာဈေးကွက်မှာအလွန်အမင်းငွေကြေးတွေဖောင်းပွားပြီးအဆမတန်ဈေးနှုန်းတွေမြင့်တက်ခဲ့တာကြောင့်ဖြစ်နိုင်တယ်လို့စီးပွားရေးပညာရှင်တဦးကဆိုပါတယ်။လက်ရှိအခွန်ဥပဒေဟာတနည်းတတန်းစီပြန်လည်ပြင်ဆင်ရေးဆွဲနေရတဲ့အပြင်တနည်းတွင်စမ်းသက်ကောက်ခံမှုကနေရရှိလာတဲ့အချက်တွေအရနောက်မှာရေရှည်ကျင့်သုံးနိုင်တဲ့နှုံသားတွေတက်မဲ့လာနိုင်တယ်လို့ဆက်ပြောပါတယ်။အဲဒီတော့ဒီတစ်နှစ်မှာတွဲမှာအောင်မြင်တယ်ဆိုရင်နောက်တစ်နှစ်ထပ်တိုးနိုင်တယ်နောက်တစ်နှစ်ထပ်တိုးနိုင်တယ်တစ်နှစ်ပြီးတစ်နှစ်တိုးတိုးပြီးတော့သွားလို့ရတယ်။ဟောနှုံရှော့ချခြင်းအားဖြင့်ဝယ်လိုအားလိုက်မလိုက်ဆိုတာပေါ်မှာကြည့်ပြီးတော့လှုပ်ဆောင်ပေးဖို့ဖြစ်တယ်။အင်ဂျင်မီဇီကတည်းမှာတိန်း300ဝင်းကျင်နဲ့အောက်ပေါက်ဈေးရှိတဲ့အယောင်းဝယ်တွေတွက်နေတဲ့အပြင်တိတ်တထောင်အထက်တွေကိုလည်းစိတ်ဝင်စားမှုတွေရှိနေတယ်လို့ရောင်းဝယ်သမားတွေကဆိုပါတယ်ကျွန်တော်ပြည့်ဖြိုးကျော်ပါခင်ဗျာ